ဆရာမကြီးကျွန်တော်ချိန်နေကြကြီးပညာရှင်တွေတင်ပေးခဲ့တဲ့ဆရာမကြီးကျွန်တော်ကျေးဇူးတင်ပါတယ်။ဟွန်းကျွန်တော်နိဗ္ဗာန်ရောက်ဖို့ဆိုတာနီလန်ကောင်းလေးရှင်ပြောပြပါလား။ဟွန်းဝန်တိုင်လိုက်တာဒါဆရာအဲ့လိုသတင်းကြားတာလေအရန်ဝန်တာလာပဲတောက်လေဆရာမကြီးကဒီဘောနော်ဒီဗုဒ္ဓဘာသာနဲ့အဆုံးမရနေပတ်သက်ပြီးတော့နိဗ္ဗာန်ကိုဘယ်လိုရောက်အောင်ပို့ဆောင်ရမလဲဆိုတော့ဆရာမကြီးကတင်
ဘုရားကဒုက္ခသစ္စာတရားကိုဟောကြားခဲ့ပါတယ်လို့ဗုဒ္ဓရှင်အားလုံးဟာဒီ32ဖုံထဲမှာတန်တရားနွနှစ်ပြီးတော့နေကြတယ်လို့ပြောကြတယ်ဗုဒ္ဓတရားတော်အရကံတရားကြောင့် ဗုဒ္ဓကဒုက္ခသစ္စာတရားကိုဟောကြားခဲ့ပါတယ်ဗုဒ္ဓတရားတော်အရတန်တရားแท้မှာပဲနွနွနေကြတယ်လို့ပြောကြတယ်ဒါဟာတဏှာကြောင့်ဖြစ်တယ်လူနာကဆရာဝန်ကိုလိုအပ်တယ်ကျွန်တော်တို့ကခရစ်တော်ကိုလိုအပ်ပါတယ်ယေရှုကိုယ်တော်တိုင်းဉာဏ်အလင်းတော်ဖြစ်တယ်နိဗ္ဗာန်မှာ ဆံမြန်းနေပါတယ်ဗုဒ္ဓဘာသာဝင်တိုင်းဟာတန်တရာကလူမြောက်ပြီးတော့နိဗ္ဗာန်ကိုဆံဝင်ကျင်ကြပါတယ်ယေရှုခရစ်တော်ဟာလူသားအလုံးကိုတန်တရာကလွတ်စေပြီးရွှေမြို့တော်သို့ကယ်တင်ပါတယ်ဗုဒ္ဓကသစ္စာလေးပါးတရားကိုဟောကြားတော်မူတယ် နိဗ္ဗာန်ရောက်ဖို့အတွက်မဲ့ညံဖိုညံတရားကိုရဖို့လိုတယ်လို့ဟောကြားတော်မူတယ်။ဟာနိဗ္ဗာန်ရောက်ဖို့နိလန်လေးပါလေရှင်ဆရာမကြီးပြောပြပါလား။နိဗ္ဗာန်ကိုရောက်ဖို့အတွက်ပေါ့နော်ခရစ်တော်ရဲ့ဒီတရားနဲ့သာဆိုလို့ရှင်တော့နိဗ္ဗာန်ကိုရောက်နိုင်မယ်လူအနေနဲ့ကတော့မတက်နိုင်ဘူးခရစ်တော်ပါမှသာလေဒီနိဗ္ဗာန်လမ်းကိုရောက်မှာဖြစ်ပါတယ်။ ဖျားဟာနိဗ္ဗာန်မှာဆံမြန်းတော်မူရှိပါတယ်။ဖျားကလူတွေကိုသူ့လိုပဲတန်ရှင်းစင်ကြယ်စေပို့တယ်။လူသားကိုမနဲ့ကဆွဲဆောင်သွားတယ်ဒီလူတွေကဖျားကိုမလိုက်နာတော့ဘဲနဲ့လွတ်လပ်တာကိုအသုံးချပြီးတော့အလွဲသုံးစားလုပ်ခဲ့ကြတယ်။ အဲ့ဒီအချိန်ကနေစပြီးတော့လူသားတွေဟာဒုက္ခတန်တရာတွေကနေပြီးတော့လွတ်ချင်သွားကြတယ်။ဒီတိုင်းကဒုက္ခတန်တရာထဲမှာပဲနှိမ်မှုပြီးတော့တန်တရာတွေကနေပြီးတော့မထွက်နိုင်မဲနဲ့နေနေကြတယ်။ခရစ်တော်ဟာလူတွေကိုကယ်တင်ဖို့အတွက်ဆိုပြီးတော့လူပြေကိုလူသားအဖြစ်နဲ့ထွက်လာခဲ့တယ်။ယေရှုခရစ်တော်ဟာလူသားတွေကိုတင် ကြားပေးတယ်ဟောကြားပေးတဲ့အပြင်ကိုထူးဆန်းအံ့ဩတဲ့ဟာတွေနဲ့လုပ်ပြနိုင်တယ်။မနာလိုဖြစ်ကြလို့မာသာယေရှာကြီးတွေကယေရှုခရစ်တော်ကိုတတ်ပြဖို့စီစဉ်ခဲ့ကြတယ်။ခရစ်တော်ရဲ့တပည့်တူကမတရားတဲ့နီးနဲ့ခရစ်တော်ကိုတတ်ပြဖို့အတွက်သူကသစ္စာဖောက်တယ်။ယေရှုကိုကြားမှုတဲ့သူတိုင်းမြင်မှုတဲ့သူတိုင်းနောက်ပြီးတော့သိထားတဲ့သူတိုင်းဟာသူကအပြစ်လုံးဝကင်းရှင်းတယ်ဆိုတာကိုသိတယ
ဖြစ်ပါ တယ်။ သူ ဟာ သူ့ ရဲ့ အသက်ကို စွန့်ကြဲခဲ့သူလည်းဖြစ်ပါ တယ်။ သူ ဟာ တည်ပြီးတဲ့ 300 မြောက်တဲ့နေ့မှာ သူ့ အသက်ပြန်ရှင်တယ်။ သူ့တပည့်တော်တွေကိုသူ ဟာ သွားပြီးတော့တွေ့ပါတယ်။ အဲ့ဒီနောက်မှာ ယေရှုခရစ်တော်ဟာ နိဗ္ဗာန်ကိုကြွားပါတယ်။ယေရှုခရစ်တော်ဟာဒီပုထုရှင်တွေကိုတန်တရာကနေပြီးတော့ကယ်တင်ပါတယ်။ယေရှုခရစ်တော်ဟာကျွန်တော်တို့အတွက်မျှော်လင့်ချက်ဖြစ်ပါတယ်။ခရစ်တော်ဟာပုထုရှင်တွေကိုတန်တရာနွန်းနင်းမှကယ်တင်သူဖြစ်ပါတယ်။ကျမတို့နေ့စဉ်အသက်ရှင်တဲ့နေရာမှာသူဟာမျှော်လင့်ချက်ဖြစ်ပါတယ်။ကျမတို့အသက်ရှင်ဖို့နဲ့မိသားစုအခြေခံလိုအပ်ချက်တွေဟာခရစ်တော်ပေါ်မှာပဲမူတည်ပါတယ်။ယောဂဝေဒနာတွေပျောက်ကင်းစေဖို့နဲ့နောက်ပြီးတော့ကျမတို့ပြေလည်ချုံးမွေးစေဖို့ပေါ့နော်အဆက်ဆက်ရရဟာယေရှုခရစ်တော်ပေါ်မှာမူတည်ပါတယ်
Hey, Da, that's the machine, though. Diet the engine, eh? Look what I'm petty, Alamo. Pavido, Pioba, Crito, eating on town, Pioba. Ah, doesn't want that, Andy. Nothing engine in it. Pounding you, you know, Pabella. Ah.